cái đi được thì mấy tiền hiện tại bà tiền hiện tại là discount vậy nó kuna tiền đó là tiền hiện tại này đủ vậy nó thì bây giờ tiền hiện tại này đủ vào vậy đây một quả nó thì mà GSM cái MPDC bên cái là xe cái thì cái ở bao là đó thằng xe cái này đi con này C2 này D2 có nhau thà là nó xem C2 nhau D2 hả đi con đó giá bao là đó thằng đi con này 100% là 100% nó đi con á 100% là đó thằng số là 100%ဟုတ်လားတထောင်ဆိုတာ100% ပေါ့နော် 100% မှာ discount ကဘယ်လောက်ပေးလဲ 4.7% ကဲဒါဆိုရင်ဒီကောင်ကနေနှုတ်ရမှာလေ 100% ကနေဘယ်လောက်နှုတ်မလဲ 100% ကနေ 4.7 နှုတ်လိုက်တော့ဘယ်လောက်ကျန်မလဲ 90.53% ဒါဆိုရင်ဒီနေရာမှာဒါ formula မဟုတ်လားဒီကောင်က formula မဟုတ်ဒီကောင်လေး formula မဟုတ်ဒါ 100% ဒါ 4.7% formula ကဒီမှာဘယ်ထက်ကနှုတ်တာတော့ဒါ 100% ကနေ 47% 4.7% နှုတ်တာပေါ့နော်ကဲဒီဆိုရင်ဒီကောင်ထက်မှာကြည့်လိုက် F2 နေလိုက် sum 对လား sum F2 ဆိုတာဘာပြောရလဲ F2 100% ပြောတာ 100% ပြောတာ G2 ဆိုတာဘာပြောရလဲ 4.7% ပြီးရင်ဘာလို့ enter ခေါ်လိုက်ဒါဆိုရင်ဒီမှာကြည့်လိုက်မယ် 4.G2 ဒီမှာကြည့်လိုက်မယ်နော်အခုဒီမှာဘာပေါ်လဲ 4.95.300 ပေါ်တယ်对လားအဲ့ဒါဘာလို့လဲဆိုတော့ကိုကြီးတို့အဲ့လိုမျိုးလုံးလိုက်တဲ့အခါမှာ0နှလုံးဟာတိုးလာတယ် automatic เนาะအဲ့ဒါကိုကြီးတို့ကဒီမှာ0ချော့ပေးရမယ်ဘယ်မှာတော့ချော့ပေးရမလဲ sorry ဒီမှာချော့ပေးရမယ်ဒီမှာ decimal ဟုတ်လား increase and decrease decimal ပြောတာเนาะသူများကိုချော့ပေးတာလားဒါဆိုရင်ဒီကောင်တိုးတာပေါ့ဒီခါမှာ number ထဲမှာ home tab ရဲ့ခေါင်းစဉ်အောက်ထဲမှာတွေ့လား home ribbon tab ရဲ့ခေါင်းစဉ်အောက်ထဲမှာ number ဆိုတာမတွေ့ဘူးလား number ဆိုတာရှိတယ်အဲ့မှာသူများတစ်လုံးကိုဒီနေရာမှာ95.30% ဖြစ်နေတွေ့လားအဲ့ဒါကို300ကိုဖြောင်းမယ်နော်0တစ်လုံးဖြုံးမယ်ဆိုတော့ဒီနေရာမှာတွေ့လား number ထဲမှာတွေ့လားincrease decrease decimal လို့ခေါ်တယ် decrease ဆိုတာဘာပြောရလဲ short ချတာ decrease decimal 0တစ်လုံး short ချလိုက်တာပေါ့နော်ဟုတ်လားတိုးချင်တယ်ဆိုရင်ဒီဘက်ကိုတိုးလိုက်ဟုတ်လားဒါဆိုရင်ဒီကောင်ကကျတော့ short ချတာပေါ့နော်ကဲဒါဆိုရင် discount amount ဘယ်လောက်ကျန်မလဲ950နဲ့3ချက်ဟုတ်လား953ချက်ဆိုတာကိုကရိုက်ထည့်လိုက်တာပေါ့နော်ပြောဆိုလို့ရှင်တာ1000မှာ49ချက်နှုတ်လိုက်တယ်ဒါဆိုရင်ဘယ်လောက်ကျန်လဲ950နဲ့3ချက်ကျန်တယ်ဒါဆိုရင်ဒီမှာတကယ်ချင်းအတွက်ကြည့်တဲ့အခါမှာ1ထည့်လိုက်လို့ရှိရင်ဒီမှာ formula ဘယ်လောက်သွားမလဲသူ953ချက်သွားမယ်2ကဲဆိုရင်ဘယ်လောက်သွားမလဲ2ကဲဆိုရင်1906 10ကဲဆိုရင်9530ကဲ30ကဲ390ကဲ90ကိုရကဲ90ဘယ်လောက်လဲ66,910ဒီမှာ66,910မဟုတ်လားဒါလေးတွဲပုံတွဲနည်းအတူတူပဲဒီဖက်နဲ့တော့ဘယ်လိုဘာကွာလဲနည်းဒီကွာသွားတယ်လားဘယ်လိုပဲတွဲပုံနဲ့မျိုးအဖြေကတော့အတူတူပဲမလားဟုတ်တယ်မလားအဖြေကဒီမှာကဲ90ထဲတော့ဘယ်လောက်လဲအတူတူပဲဒါ48% နဲ့တွက်တာနော်ဒီဘက်မှာ48% နဲ့တွက်လိုက်တော့လည်းအတူတူပဲပေါ့ဟုတ်လားဒီဘက်မှာ48% ထည့်ပေးလိုက်မယ်ရောဟုတ်လား48% ထည့်ပေးလိုက်ဟုတ်လားမလားဟုတ်လားမပြောင်းဘူးဒါမှမဆိုင်ဘူးဒါမှမဆိုင်ဘူးဒီမှာပဲ48%နော်48%နောက်ပြီးတော့ဒီမှာလိုက်ပြောင်းလိုက်48ဆိုတော့ဘယ်လောက်လဲ48ဆိုတော့48ဆိုတော့2ပေါ့9 5 2အခုနကဘယ်လောက်လဲ953ပေးရတယ်အခုဒါကျန်ဒီက952ဒါကျန်ဒီမှာမရော့တော့ဘူးလား6,000နဲ့40ဒါ 4.7 လားဟုတ်လား 4.8 နော်ကဲ 4.7 ဆိုရင်ရောဒီနေရာမှာဘာဖြစ်သွားမလဲ3ဒီမှာ910အတူတူပဲမလား
6,600ခုနေရနဲ့10မရောက်ဘူးလားရနော်ဒါဆိုရင်ဒီနေရာမှာကိုကဒါ light ထည့်ပေးရုံပဲကိုကဒီမှာ formula မဟုတ်နော် formula မဟုတ်နော်ဒါလေး formula မဟုတ်နော်ဒီကောင်ကဟော formula ဒီကောင်နဲ့ဒီကောင်ကိုဒီမှာအမှန်ထည့်ရမယ်ဒီမှာ 100% ဒီမှာ40ကိုရတဲ့ discount percent မဟုတ်လားသို့မဟုတ်ကိုကပေးတဲ့ discount percent ကိုကဖောက်တဲ့တယောက်ကိုပေးတဲ့ discount percent သို့မဟုတ်ကိုကဖောက်တဲ့တယောက်ကိုပေးယူဖောက်ကိုကဖောက်တဲ့အနေနဲ့ယူတဲ့ discount percent ဘောပေါက်လားရှင်းလားဒါဆိုရင်ဒီနေရာမှာ4.7% ဆိုတော့ဒီနေရာမှာ953ပေါ့ဟုတ်တယ်မလားဒါဆိုရင်ဒါကတော့တွဲပြီးသားပဲ sum c2 အမြောက် c2 အမြောက် i2 နော်ဒီ formula လေးတွဲလို့ရပြီလားရမယ်နော်ကျန်တဲ့ဟာတွေကလည်းအကုန်လုံးအတူတူပဲနော်ဒါဆိုရင်ဒီဘက် discount အခုနကသင်ပေးသွားတဲ့ formula ဒီဇေယျကွက် discount ဇေယျကွက်နဲ့ဒီကောင်နဲ့ဟာပုံစံလေးကတူတယ်ဒါမဲ့ formula ရှာထားတဲ့ပုံစံမျိုးကမတူဟုတ်လားပုံစံကတူတယ်တွက်တာပုံစံမျိုးလည်းတူတယ်ဒါမဲ့ဒီထက်ကဒီမှာကျတော့ဒီထက်ကဒီကောင်နှုတ်ထားတယ်ဒီမှာရိုက်ထည့်ထားတယ်ကိုဘလို့ပုံစံမျိုးပဲတွက်လို့ရနော်အဖြေကဒီတိုင်းထွက်နေရမယ်4.7 ဆိုရင် 6,600နဲ့10ပြရမယ်ဟုတ်လားဒီဘက်မှာ 4.7 ထည့်ကြည့်အောင် 4.7 ထည့်ကြည့်အောင်ဒီမှာ 6,600နဲ့10မရဘူးလားရရနော် save လုပ်လိုက်ဟုတ်လားဒါဆိုရင်ဒီ discount နဲ့ပတ်သက်ပြီးတော့နားလည်မလားနောက်ထပ်တစ်ခုတော့ရအောင် discount percent discount နဲ့ပတ်သက်တဲ့ဟာအကုန်လုံးသင်ပေးလိုက်တော့မယ်နော် percent ဒါဒီသင်ခန်းစာ discount သင်ခန်းစာပဲအခုနကသင်ခန်းစာရဒီသင်ခန်းစာရနော်ဒါပုံစံတစ်မျိုးနဲ့ကိုရေးတွေ့ပြမှာကဲဒီတခါ formula လေးတွေဒီမှာရေးထားတွေ့လားတေးဘာရေးထားလဲ formula တေးစမ်းဒါလားဒီမှာဒီကောင်လေးနော်ဒီကောင်လေး quantity အတွက်ဘာလဲဒီမှာ sum e2 colon e3 e2 colon e3 ဆိုတာဘာပြောရလဲ e2 ဆိုတာဒီမှာဥပမာဆိုတော့ဒီနေရာမှာနမူနာအနေနဲ့နော်ဟို male students female students female female students female students ဆိုတာဘာပြောရလဲအမျိုးသမီးကျောင်းသူကလေးအရောက်ဥမာပေါ့ကိုရောအထက်ကကျောင်းမှာဘယ်လောက်လဲဥမာ1200ရှိတယ်နော်1200ရှိတယ်ကျောင်းသားဘယ်လောက်ရှိလဲကောင်မလေးကျောင်းသားမင်းကလေးကဘယ်နှယောက်ရှိလဲ1200ယောက်ျားလေးကဆိုပါစို့နော်950ကဲဒါဆိုရင်ဘယ်သူကနေတယ်ဘယ်သူကများလဲကဲဒီဘက် percent ကိုမကြည့်နဲ့ကိုယ့်ကို percent နဲ့ပြောပါအောင်ဆိုရင်ဘယ်လိုလဲပြောလို့ရမလားမရဘူးဥပမာပေါ့ female students က percent ဘယ်လောက်လဲဆိုတာအတိအကျပြောလို့ရမလားမရဘူးကဲဒါ formula နဲ့တွက်လိုက်တဲ့ခါကျတော့ဘယ်နှ percent လဲဘယ်နှ percent လဲ56%ရာခိုင်နှုန်းကဲယောက်ျားလေးက male students male students male students 950ရောက်ရှိတယ်44%ဟုတ်လားဒါဆိုရင်ယောက်ျားလေးကမိန်းကလေးက56%ရပြီလားကဲဒါဆိုရင်ဒီနေရာမှာ number 1 formula မှာဗာရေးထားလဲ sum female e2 ဆိုတာဗာပြောရလဲ female students အရေအတွက်မဟုတ်လားe3 ဆိုတာဗာပြောရတော့ male students အရေအတွက်ကျောင်းသားကျောင်းသူအရေအတွက်နဲ့ကျောင်းသားအရေအတွက်ကိုဒါဗာလုပ်ထားတာလဲပေါင်းထားတာပေါ့နော်ပေါင်းထားတာပေါ့ဟုတ်လား1200နဲ့950နဲ့ပေါင်းတော့ဘယ်လောက်လဲ2150ဒါဆိုရင်ဒီ formula တခုနားလည်သွားပြီလားနားလည်ပြီလားဒီကောင်နဲ့ဒီကောင်ကိုပေါင်းတယ်ပေါင်းပြီးတော့ခွေးတို့ကဒီနေရာမှာလာပြီဟုတ်လားဒီနေရာမှာလာပြီအဲ့မှာ number 2% မှာတော့ရအောင် equal တွေ့လား e2 ပါလဲ e2 divide by e4 e2 ဆိုတာဘာပြောရလဲ e2 ဆိုတာ female student e2 ဆိုတာဘာပြောရတော့ female student e4 ဆိုတာဘာပြောရတော့ e4 ဆိုတာယောက်ျားလေးနဲ့မိန်းကလေးကိုယောက်ျားလေးနဲ့မိန်းကလေးကိုပေါင်းလို့ရတယ်စုစုပေါင်းအရေအတွက်နဲ့စားတာဘာနဲ့စားမင်းကလေးအရေအတွက်ကိုယောက်ျားလေးမင်းကလေးနဲ့ပေါင်းလို့ရတဲ့အရေအတွက်နဲ့စားဒါဆိုရင်
percent တခုထွက်လာမယ်ကဲနောက်ထပ်တစ်ခုနောက်ထပ်ဒီမှာဟောနော်နောက်ထပ်ယောက်ျားလေးကိုဒီမှာ E3 divide ဟုတ်လား E3 divide by E4 ဟုတ်လားစုစုပေါင်းအရေအတွက်နဲ့စာနော်ရပြီလားဒါဆိုရင်ဒီကောင်လေးကိုအကုန်လုံးဖြတ်လိုက်မယ်ဟုတ်လားဒီ formula ဖြတ်ပြီးဒီ formula အကုန်လုံးဖြတ်ပြီးဟုတ်လားကိုဆိုပါစို့ရော်ဒီယောမှာဆိုပါစို့နော်မျိုးဒီနေရာမှာကိုရီတို့တခု formula တခုထပ်ထွင်နိုင်နော် right click ထောင်းမယ် insert row okay ဒါဆိုရင်ဘယ်နှခုရတော့လဲ3ခုနော်1 2 3နော်ဒါဆိုရင်ဒီနေရာမှာဝင်မယ် this series လိုက်ပြောပြီးတော့လေပြီးတော့ဒီနေရာမှာ1 grace ကဥမာဆိုပါတော့ဒါမထားတော့ဘူးနောက်ကိုရီတို့ကဒီနေရာမှာကြာတော့ oအဲ့ဒီ o pass ပြီးတော့အဲ့ဆိုရင် person o person ဆိုတာဘာပြောရတော့လူကြီးဒီဘက်မှာကြာတော့မိမ n woman w o m e n w o m e n women ဒါနော် women ဆိုတာအများကို women လို့ခေါ်တယ်အနည်းကိုကြာတော့ woman နော်ဒါကြတော့ women အများပေါ့နော်ဒါကြတော့ man m e n man လူကြီးဒီနေရာမှာ o person က1200ရှိတယ် women အမျိုးသမီးကဘယ်နှယောက်ရှိမလဲဆိုတော့2000ရှိမယ်ဟုတ်လားကိုင်းမင်းကဘယ်လောက်ရှိမလဲ1500လောက်ရှိမယ်ကဲဒီ3ခုကို person နဲ့တွဲရအောင်ဟုတ်လား person နဲ့တွဲဖို့အတွက်ဒီနေရာမှာ formula ပြော equation မပြောဒီတရားမပြောခွန်းစားပြော e ဟုတ်လား e2 လား e2 colonဟုတ်လား e3 လား e2 colon e3 ဟုတ်ဒီကနှစ်ခုဆိုတော့ဒီမှာe3 ဟုတ်တယ် e3 ပြီးတော့ colon e4 colon ပါ e4 မဟုတ်လောက်ကြည့်အောင်နော်လောက်ကြည့်အောင် e4 ဟုတ်လား e4 လားရလားပေါင်းကြည့်လိုက်ပြန်ပေါင်းဒီမှာ4 900ဟုတ်တယ်မလားဘယ်နှခုပဲပေါင်းလို့ရလေမဆိုင်ဘူးနော်ဟုတ်ပြီညီမလေးသဘောပေါက်လားပေါက်ပြီဆိုရင်ဒီနေရာမှာအခုနကကိုကြီးတို့တွေ့ထားတဲ့ဒီကောင်မရတော့ဘူးလားရတော့ကဲဒီဘက်တော့ရအောင်ပါဆန်းမှာတော့မယ်နော်ပါဆန်းမှာတော့ဖို့အတွက်အရင်ဆုံးသူကိုပါဆန်းတွဲဖို့မလားပြောပါဆန်းတွဲမှာပြော equal ညီမလေး2ယောက်ညီမလေးအရင်ပြောအဲ့မှာပါရေးတရားမလဲပြောe2 divide ဘာဝေးစီးe4 ပါ e4 ဒီဒါရဲ့ဒါပေါင်းအစုစုပေါင်းလို့ရတဲ့ဟာနဲ့ဒီတရားရဲ့ပါဆန်းကိုခွဲထုတ်ရမှာလေနော် e လိုက်ပြော e5 အဲ့ဒါရောမလို့ပြောတာနော်စိတ်တော့မစိုးနဲ့နော်အဲ့ဒါလေးတွေမရလို့ရှိရင်ညီမလေးတော့ formula တွက်လို့မရဘူးဘယ်လောက်ပါဆန်းရလဲ26%ထွက်တယ်ဟုတ်ပြီလားကဲဒါဆိုရင်ဒီကောင်ဘယ်လောက်ထွက်မလဲကိုကြီးကြည့်ရမှာပေါ့နော်ပြောလိုက်ပြောညီမလေးပြောနောက်ပြောနေနော် e3 divide divide e5 လားe5 ဟုတ်လားဟောဘယ်နှပါဆန်းရတော့ရတော့သူက automatic ထွက်သွားလိမ့်မယ်နော်ကဲဒါဆိုရင်ဒီတစ်ခါပြောညီမလေးပြန်ပြောညီလေးကရနေပြီခုံလို့နော်ညီမလေးပြောဘာလို့တွဲနေတာဒီမှာ e4 နှားထဲချထဲလိုက်လို့ရတယ်နော်အဲ့ဒါမျိုးပြောတာ e4 divide e5 နော်ဒါဆိုရင်ဒီကောင်100%ပြည့်မပြည့်ကိုယူလို့ဒီမှာအောက်မှာတွဲရအောင်equal ပြော လို့တရားမလားဆန်ဆန်ပြောဘယ်ရပါလား f2 ပါအဲ့လေ f2 colon f3 colon f4
for 100% မရဘူးလားကဲဒီသင်ခန်းစာကိုရမလားကြောက်တလေးလုပ်ကြည့်အောင်နော်ဒီမှာမလို့အသစ်တစ်ခုမှဖွင့်ပြီးတော့ကိုယ့်အကိုလုပ်ရမယ်နော်ဒီသင်ခန်းစာဒီမှာရလိုက်မယ်